logical operation တွေကိုလည်း perceptron နဲ့ဖော်ပြလို့ရပါတယ်ပုံမှန်ဆိုရင်တော့ AND operation ပေါ့နော် AND operation ကတော့ input နှစ်ခုကိုယူပြီးတော့ output တစ်ခုထုတ်ပေးပါတယ်အားလုံးသိခဲ့ပြီးတဲ့အတိုင်းပဲ false ပါလို့ရှိရင် false ဖြစ်တာ AND operation ပါဒါကိုကျွန်တော်တို့perceptron နဲ့မှာကြည့်မယ်ဆိုလို့ရှိရင်1 နဲ့0ပေါ့နော်1 0ရှိမယ်အဲ့တော့ perceptron နဲ့မှာlinear line တစ် line ရှိမယ် linear line တစ် line ရှိပြီးတော့ output က true လား false လားဆိုတာကိုဆုံးဖြတ်တာပါသဘောတရားချင်းအတူတူပဲဖြစ်ပါတယ် perceptron နဲ့မှာ1နဲ့1 input ဝင်လို့ရှိရင် true ဖြစ်တဲ့အတွက်ကြောင့် output က true ကိုထုတ်ပေးပါလိမ့်မယ် linear function ကအဲ့လိုပဲ1 0ဆိုလို့ရှိရင်false ကိုထုတ်ပေးပါလိမ့်မယ်เนาะ and operation ကသဘောတရားချင်းတူတူပါပဲအဲ့လိုပဲ or operation ပေါ့เนาะ or operation ကတော့မိတ်ဆွေတို့သိပြီးသားပါပဲ true တစ်ခုပါလို့ရှိရင် true ဖြစ်မဲ့ operation ပေါ့သူ့ကိုလည်းကျွန်တော်တို့ perceptron ထဲမှာကြည့်မယ်ဆိုလို့ရှိရင် point 4 point ရှိပြီးတော့သူ့ရဲ့ linear line လေးကအောက်တော့နည်းနည်းကြာသွားတယ်เนาะ true တစ်ခုပါတာနဲ့ true ဆိုတဲ့အဖြေထုတ်ပေးမယ် or operation perceptron လေးပါဟုတ်ပြီ XOR operation ပေါ့နော် XOR operation ကြတော့ XOR operation ကမိတ်ဆွေတို့သိပြီးတဲ့အတိုင်းပါပဲtrue နဲ့ false နဲ့ပါလို့ရှိရင်true ဖြစ်မဲ့ operation လေးပါဒါကို perceptron နဲ့ကြည့်တဲ့အခါကျတော့ထုံးစံတိုင်း point 4 point ရှိမယ် point 4 point ရှိပေမဲ့သူ့ကိုကျွန်တော်တို့ linear line ဘယ်လိုဆွဲကြမလဲเนาะ linear line ဆွဲရတာခက်ပါတယ်အဲ့တော့ကျွန်တော်တို့ neural network XOR neural network ကိုဒါမျိုးလေးမြင်လို့ရပါတယ်เนาะအဲ့တော့ XOR ကိုဆွဲတဲ့အခါမှာ input နှစ်ခုကိုor operation လုပ်မယ်ပြီးရင် not an operation လုပ်မယ်ပြီးမှရလာတဲ့ output နှစ်ခုကို an operation ပြန်လုပ်ပြီးတော့ XOR operation ကိုရနိုင်ပါတယ်အဲ့တော့ multi layer perceptron တွေအလုပ်လုပ်တယ်ဆိုတာလည်းဒါမျိုးပါပဲ